စနစ်ကြာရှောင်းရေးကိုရေးကိုရေးရဲတော်ဘုံရဲတော်ဘုံအခြေတော်ဘုံကျမကတော်မျိုးတန်တာပါစီရီယန်ဝန်တန်းမှာစီရီယန်လုပ်တဲ့အတွက်အကြမ်းဖက်စစ်တပ်ကကျမကိုပုံမှန်905ကားကြီးနဲ့ဖမ်းဝရမ်းထုတ်ထားပါတယ်စီရီယန်အားလုံးတို့ကအခုချိန်မှာပေါ့နော်စာဝတ်နေရေးတွေခက်ခဲလာကြပါတယ်ကျမအခုရောက်နေတဲ့နေရာဆိုလို့ရှိရင်စံစည်းရစာအစရအလွန်အင်ပဒန်စည်းကြီးပါတယ်ဒါကြောင့်မနှဲစာအတွက်ဈေးအနည်းဆုံးဖြစ်တဲ့ဒီခောက်ဆွဲကြောက်ထုံလေးတွေပဲပြုတ်ပြီးစားနေရပါတယ်ခောက်ဆွဲပြုတ်စားရလုံးအားကြီးလို့မင်းအောင်လိုင်းပြီးအမုန်းဆုံးခောက်ဆွဲကြောက်ထုံတွေပဲကျမ်းမစစ်တပ်ကသူတို့ကိုစန့်ကျင်တဲ့လူတိုင်းလူလိုပုံမှန်905ကာကြီးနဲ့ဖမ်းဝရမ်းထုတ်တာတော့အတော်ဆိုးတဲ့အယူလိုလုပ်ရပါပဲကျမကမဖုံးမေဖြစ်ပါတယ်ထက်တန်းရှိနေဖြစ်ပါတယ်ကျမ်းမစစ်တပ်ဟာနိုင်ငံတော်အာဏာကိုဥပဒေနဲ့အညီလွှဲပြောင်းရယူထားခြင်းမဟုတ်ဘဲမတရားအာဏာသိမ်းထားတဲ့အတွက်နိုင်ငံတော်ကိုကိုစားမပြုပါဘူးဒါကြောင့်နိုင်ငံတော်ကိုအကြည်ညိုတက်စေမှုရှိတဲ့ပုံမှန်905ကကြီးနဲ့ဘယ်သူ့ကိုမှတရားစွဲဆိုပိုင်ခွင့်မရှိပါဘူးစစ်တပ်ကမတရားအာဏာသိမ်းပြီးတဲ့အချိန်အားစပြီးပြည်သူတွေကိုကြမ်းဖက်လာတာအခုချိန်ထိပဲငြိမ်းချမ်းစွာဆန္ဒပြနေတဲ့သူတွေကိုလည်းဥပဒေမဲ့တနက်နဲ့ပြစ်ခတ်ဖြိုခွင်းခဲ့တယ်ကျမကိုယ်တိုင်ကလည်းဆန္ဒပြနေလို့တနက်နဲ့ကြမ်းဖက်ဖြိုခွင်းခံရလို့ခြေထောက်ကိုတနက်ထိမှန်ထိုင်ရခဲ့တယ်အဲ့ဒီတနက်ထိုင်ရကိုလည်းကျမကောင်းကောင်းစေကူတောက်ဝင်မရခဲ့ပါဘူးကိုနဲ့တူထွက်ပြေးပုံဆောင်တဲ့သူတွေကတိတက်လောက်တက်တက်လောက်လေးကုပေးတာနဲ့ပဲဒဏ်ရာပျောက်ကင်းခဲ့ရတာဒါပေမဲ့ပေါ့နော်ဒီအေးတဲ့ခါတွေမှာတော့ဒီတနက်ထိုင်ရလေးကအခုထိကြိုက်နေတော့မှာပဲကျမကဒီလောက်လေးပဲဖြစ်ခဲ့ရပြီမဲ့တချို့သူတွေဆိုလို့ရှိရင်ခြေလက်ခန္ဓာကိုယ်စိတ်ပန်းတွေကိုဆုံးလွတ်ခဲ့ရတယ်တချို့ဆိုရင်အသက်တွေပါဆုံးလွတ်ခဲ့ရတာပါဒီကျစွာဆန္ဒပြမဲ့ပြည်သူတွေကိုကြည်အစ်နဲ့တိခတ်ခြင်းကရွေချက်ရှိရှိလူသက်မှုကျူးလွန်နေသူတွေဖြစ်တယ်ဆန္ဒပြရင်စစ်သုံးစည်းနဲ့တားမြစ်လို့ရတဲ့ရေနဲ့ဖြန့်ပြီးလူစုခွဲတာတို့မြေရုံဘုံနဲ့လူစုခွဲခြင်းတွေပြုလုပ်ခွင့်ရှိတယ်ဒါတွေကိုမလုပ်ဖဲနဲ့ကြည်အစ်နဲ့ပြစ်ခတ်ခြင်းဟာရွေချက်ရှိရှိလူသက်မှုကျူးလွန်နေသူတွေဖြစ်တယ်အဲ့လိုကျူးလွန်နေသူတွေကျွန်တော်တို့ရာသက်ကြီးဥတွေပုံမှန်302 304ခါကြီးတို့နဲ့ပြန်လည်ပြီးတရားစွဲဆိုပြီးအပြစ်ပေးလို့ရတယ်တက်တက်ကျွန်းချီလည်းအပြစ်ဒဏ်ပေးလို့ရတယ်ကျမ်းပဲစစ်တပ်ကသူတို့ဖမ်းကျင်နေသူတို့မမိဘူးဆိုရင်အိမ်မှာရှိတဲ့အဖေအမေဇနီးမယားတာသမီတွေကိုမတရားဖမ်းပြီးထောင်ချပစ်တယ်ဒါကြောင့်တော့ကျမသားလေးကအိမ်မှာမနေရပဲထွက်ပြေးပြီးပုံချောင်နေရတာအမေနဲ့သားကတနေ့ရာစီမှာပုံနေကြရတနေ့ခွဲလောက်ရှိတယ်အခုမှကျမသားနဲ့ကျမအတူနေခွင့်ရရပိုင်းလေးပဲရှိပါသေးတယ်ကျမမှဒီကျမသားနဲ့နေခွင့်ရပါသေးတယ်အချို့မိသားစုဆိုရင်သူတို့တာသမီတွေနဲ့တူနေခွင့်မရကြသေးဘူးခုတည်းဒီပေါ့နော်အချို့ဆိုရင်တူနေဖို့တာသမီမရှိကြတော့ဘူးအချို့ဆိုရင်တူနေစရာမိဘတွေလည်းဆုံးရှုံးကုန်ကြပါပြီအကြမ်းမဲ့စစ်တပ်ကမတရားပုံမှန်တက်ပြီးဖမ်းဝရမ်းထုတ်ခံရတဲ့သူတွေရဲ့အိမ်ချမ်းမြေတွေကိုဥရိမဲ့ချိတ်ပိတ်သိမ်းယူခဲ့တယ်လေကျမချမ်းလေးနဲ့သိမ်းယူခံခဲ့ရပါတယ်ကျမ်းဖက်စစ်တပ်ကပြည်သူပိုင်းပစ္စည်းများဖြစ်တဲ့အိမ်ချမ်းမြေတွေကိုသိမ်းယူတာချိတ်ပိတ်ခြင်းဟာပဲဥပဒေနဲ့ရည်ရည်ချင်းမရှိဘူးတသက်ထောက်ထားမရှိမခိုင်လုံမနဲ့ဥပဒေရဲ့လုံထုံးလုံနည်းတွေတရားဓမ္မအနိုင်ကျင့်တာဖြစ်တယ်အဲ့ဒီတွေကိုကျမတို့ကရသက်ကြီးဥပဒေပုံမှန်325 429 506တို့နဲ့ပြန်လည်ပြီးတော့တရားစွဲဆိုလို့ရပါတယ်အဲ့လိုတရားစွဲဆိုတဲ့နေရာမှာတက်တဲ့ခံထောက်ထားတယ်ကျမတို့စုထားမှာဖြစ်ပါတယ်အကြမ်းဖက်စစ်တပ်ကစစ်စင်ရေးလုပ်တယ်ဆိုပြီးသူတို့ရောက်ရှိနေတဲ့နေရာတွေမှာမြို့ရွာတွေကိုမီးရှို့ဖျက်ဆီးတယ်ဘာသာရေးစောက်အောင်လို့လည်းသူတို့မီးရှို့ဖျက်ဆီးကြတယ်အပြစ်မဲ့တဲ့ပြည်သူလူထုတွေကိုလည်းမတရားဖမ်းဆီးပြီးနှိပ်စက်တပ်ဖြတ်ပစ်ကြတယ်လူတွေကိုလည်းလူသားတိုင်းလုပ်တယ်အဲ့လိုလူခွင့်ရေးချိုးဖောက်ပြီးတော့ဆေးရသွင်းတွေကျူးလွန်နေရတယ်အခုထက်ထိပါပဲအကြမ်းဖက်စစ်တပ်ကကျွန်တော်တို့မြို့ရွာတွေထဲမှာဝင်ပြီးတော့မှအိမ်တွေကိုမီးရှို့တယ်ပြည်သူတွေကိုအာရမဖမ်းဆီးတယ်မရင်းကျင့်တယ်နှိပ်စက်တပ်ချက်သားတွေလုပ်တယ်နောက်ပြည်သူတွေကိုဖမ်းပြီးလူသားတိုင်းအဖြစ်ပြုလုပ်မှုတွေကိုကျူးလွန်တဲ့အတွက်အဲ့လိုကျူးလွန်တဲ့သူတွေကိုကျွန်တော်တို့ရသက်ကြီးဥတွေပုံမှန်302 304ကာကြီး391 359 338 386 393 394အဲ့ဒီပုံမှန်နဲ့ပြန်ပြီးကျမတို့တရားစွဲဆိုပြီးအပြစ်ပေးလို့ရတယ်သေတယ်လည်းပေးလို့ရတယ်သူတို့ကျမတို့မှာစားရေးနေခက်ခဲတယ်ဒါပေမဲ့တော်လန်ရေးမမေ့ဘူးအမြဲကလစ်တယ်အချိန်အားတိုင်းကလစ်တယ်များကလေးမှမြန်အောင်ဝဲရမှာမို့ဝိုင်းဝန်းပြီးကလစ်ပေးကြပါလို့အသွင်ကူးပြောင်းရေးကာလမှာအကျဉ်းဖက်ဖြစ်တဲ့ကြောင့်ချိတ်ခတ်နေလာရသူတွေတရားများတောင်းလို့ရရှိနေတဲ့ပြည်ရင်းဥပဒေတွေကိုပြင်သစ်လာပြင်ရမယ်။ပြင်ဖြစ်တဲ့လာတွေကိုပြင်ဖြစ်ရပါမယ်။နိုင်ငံတကာဥပဒေတွေကိုလေ့လာပြီးလိုအပ်တာထပ်မံရေးဆွဲမယ်။ပြည်သူတွေနဲ့အတူ
ပြဋ္ဌာန်းအတည်ပြုကြတယ်လူခွင့်ရေးတွေကိုအကျဉ်းချင်းချိုးဖောက်တဲ့စိတ်ရာဇဝတ်ကောင်းတွေကိုပြည်သူတွေပါဝင်ရေးဆွဲတဲ့ဥပဒေတွေနဲ့တရားစွဲတင်ကြမယ်ပြည်သူတရားရုံးတွေမှာပွင့်လင်းမြင်သာစွာတရားစီရင်ကြတယ်တော်လိုင်းအောင်မြင်တဲ့တနေ့ရောက်ရင်ကျမတို့ပေါ့နော်အကြမ်းဖက်စစ်တပ်ရဲ့မတရားမှုကိုရင်ဆိုင်ရတဲ့သူတိုင်းဟာတရားမျှတမှုကိုပြန်လည်ရှာဖွေသင့်တယ်မြန်မာပြည်နဲ့မှာဒီအကြမ်းဖက်စစ်တပ်ကလူခွင့်ရေးချိုးဖောက်ပြီးကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်မှာတရားမျှတမှုကိုရှာဖွေဖို့အတွက်ပုံစာတက်တဲ့ချက်တဲ့သူကိုစုဆောင်းထားဖို့ကလိုတယ်ဒါမှပဲဒီလိုထပ်ခါဖြစ်နေတဲ့အာဏာသိမ်းမှုတွေမတရားမှုတွေအားလုံးကိုဥပဒေနဲ့ပြစ်ပေးပြီးတော့အဆုံးသတ်နိုင်ပါလေနိုင်ငံတော်ခုံရုံးလည်းဖြစ်နိုင်တာပဲကျမသားအတွက်ကျမစာသင်နေတဲ့ကလေးတွေအတွက်ကျမတို့နောင်လာမယ့်မျိုးဆက်တွေအတွက်ကျမတို့လိုဘဝတွေမပြောက်ဖို့တွေးမိမကြဖို့ခေါင်းထဲမှာချီစီဖောက်ဝင်ပြီးမသေးဖို့အတွက်ကျမတို့နောက်ဆုံးလုပ်ရမယ့်လုပ်ကတရားမျှတမှုကိုရှာဖွေဖို့ပဲတရားမျှတမှုရဖို့ဆိုရင်ကျမတို့ကဘလောက်ပဲဆင်းရဲဒုက္ခရောက်နေပါစေအောင်ဝဲရတဲ့ဒီအကြမ်းဖက်စစ်တပ်ကိုတော်လှန်သွားမှာပါ